ဒရိုက်တာကကြီးတဲ့အခန်းအောင်မှဟိုဒရိုက်တာရဲ့တိုးနဲ့အားကိုရွှေပြူကမခံနိုင်ဘူးလေနောက်တဲ့ရွှေပြူကဖိုက်တင်ကန်းနေချရမယ်ဆိုရင်ရွှေပြူရဲ့ပုံစံနဲ့ဘလို့မှဟိုအဆင်ပြေမှာမဟုတ်ပါဘူးဒါကြောင့်မလို့ရွှေပြူဒါကိုရက်တန့်လိုက်တာဖြစ်ပါတယ်ကျမရဲ့အယုတ်ကတ်တွေကိုလည်းဒရိုက်တာကြော်ရင်းကြော်ဖို့အသုံးပြုခွင့်မပေးတော့ပါဘူးအားလုံးကန်ဆယ်လုပ်ခိုင်းလိုက်ပါပြီဒီဇာကားထဲမှာရွှေပြူရိုက်ကူးထားတဲ့အခန်းတွေအများကြီးရှိပါတယ်ဒီဇာကားတွေနဲ့ပတ်သက်ပြီးတော့ဒီအခန်းတွေနဲ့ပတ်သက်ပြီးတော့ဒရိုက်တာကြော်ရင်းကြော်ကိုအသုံးမပြုဖို့လည်း Facebook page ကနေတရားဝင်တင်ပြထားပြီးဖြစ်ပါတယ်မကြသေးဘူးဆိုကိုဗစ်ကာလပေါ့ကိုဗစ်ကာလမှာရွှေပြူအသက်အန္တရာယ်နဲ့ရင်ဆိုင်ခဲ့ရတယ်အဲ့ဒီအချိန်မှာငါတည်သွားရင်ကုသိုလ်ပဲပါမယ်အဲ့တော့ငါကုသိုလ်တွေများများစုရမယ်ဆိုတော့စိတ်နေပေါ့နော်ဒါတေမင်းနဲ့ကြုံတွေ့ခဲ့ရတဲ့နောက်ဆုံးကိုယ့်ရဲ့အချိန်အနေမှာကိုဘာလုပ်အောင်မလဲဆိုတာကိုသိသွားတာပေါ့အဲ့တော့ကိုဗစ်ကာလတွေကနေပြီးတော့တေမင်းနဲ့ရင်ဆိုင်ခဲ့ရတဲ့အတွက်ယခုလိုမျိုးကုသိုလ်တွေစုနေတာဖြစ်ပါတယ်ဒီနေ့ရွှေပြူကဗုဒ္ဓထောင်ရင်မြန်မာခွနရသားသမီးတွေကိုအလိုတော်ပြည့်ဖျားရည်ရယ်ရွှေတကားစီးရယ်မဟာသမယတုတ်စာဟုတ်တည်းရယ်နောက်ပြီးတော့တက်တက်လော့စတုတီတာထမင်းနဲ့ဟင်းလူသားဖြစ်ပါတယ်ရွှေချက်ကတော့ဗုဒ္ဓဘာသာမြန်မာလူမျိုးတွေရဲ့နေဒူးနေမြက်ဖြစ်တဲ့ဝါဆိုလာပြည့်နေ့မှာခွနရသားသမီးတွေအကြည်တက်အေးတက်အလင်းတက်အငိမ့်တက်တွေရရှိပါစေဆိုတဲ့ကုသိုလ်စိတ်လေးနဲ့ထူထမ်းတာဖြစ်ပါတယ်ဘာသာတရားအပေါ်မှာထေရဝါဒဗုဒ္ဓဘာသာအပေါ်မှာယရနာသုံးပါးကိုမမှန်ကန်ကန်ကိုယ်ွယ်စီကပ်ပြီးတော့ခွန်ရသားသမီးရဲ့ကောင်းကျိုးသာသနာရဲ့ကောင်းကျိုးကိုတည်ပိုးနေတဲ့ဖြစ်တဲ့အတွက်ယခုကဲ့သို့အလူရေဆက်လက်နက်မကွာသူရန်နေရတာဖြစ်ပါရဲ့ရှင်။မကြသေးဘူးပေါ့နော်။မကြသေးဘူးဆိုကိုဗစ်ကာလပေါ့။ကိုဗစ်ကာလမှာရွှေပြူအသက်အန္တရာယ်နဲ့ရင်ဆိုင်ခဲ့ရတယ်။အဲ့ဒီအချိန်မှာငါတည်သွားရင်ကုသိုလ်ပဲပါမယ်။အဲ့တော့ငါကုသိုလ်တွေများများစုရမယ်ဆိုတော့စိတ်နေပေါ့နော်။ဒါတေမင်းနဲ့ကြုံတွေ့ခဲ့ရတဲ့နောက်ဆုံးကိုယ့်ရဲ့အချိန်အနေမှာကိုဘာလုပ်အောင်မလဲဆိုတာကိုသိသွားတာပေါ့။အဲ့တော့ covid ကာလတွေကနေပြီးတော့တေမင်းနဲ့ရင်ဆိုင်ခဲ့ရတဲ့အတွက်ယခုလိုမျိုးကုသိုလ်တွေစုနေတာဖြစ်ပါတယ်။အမားတော်မြန်နှန်းတွေကတော့ရွှေဖြူဆက်ရိုက်ဖို့မရှိပါဘူး။ဘာဖြစ်လို့လဲဆိုတော့ဒရိုက်တာကဒီ fighting gun ကြီးချရမှာဖြစ်တဲ့အတွက်မို့လို့ရွှေဖြူဆက်ပြီးတော့မရိုက်တော့တာပါရှင့်။ပထမဒရိုက်တာကကြီးတဲ့အခန်းအောင်မှဟိုဒရိုက်တာရဲ့တိုးနဲ့အားကိုရွှေဖြူကမခံနိုင်ဘူးလေ။နောက်တဲ့ရွှေဖြူက fighting gun ကြီးချရမယ်ဆိုရင်ရွှေဖြူရဲ့ပုံစံနဲ့ဘလို့မှဟိုအဆင်ပြေမှာမဟုတ်ပါဘူးဒါကြောင့်မလို့ရွှေပြူဒါကိုရက်တန့်လိုက်တာဖြစ်ပါတယ်ပုံမှန်အားဖြင့်ဒရိုက်တာကဒီတွန်းအားနဲ့ပတ်သက်ပြီးတော့ဒရိုက်တာအနေနဲ့ပုံမှန်အတိုင်းဆိုရင်လူအများရှိမှာဒီလောက်ထိတွန်းလိမ့်မယ်လို့ဘယ်သူမှထင်မှာမဟုတ်ဘူးလေရွှေပြူလည်းဒရိုက်တာဆိုရင်ကိုယ့်ရဲ့အတားတယောက်ကိုအဲ့လိုအများရှိမှာကိုတိလျောက်မတွန်းဦးနိုင်လူနဲ့ရွှေပြူရှေ့မှာရိုက်ထားတာရှိတယ်ရွှေပြူရဲ့တိုက်ကနေတိုက်တွေတူးခိုင်းတာရှိတယ်ဥနိုင်လူကရွှေပြူကိုပါရိုက်တယ်။ရွှေပြူပါအောင်မထီဘူး။ဥနိုင်လူကရွှေပြူကြောကုန်းကိုခြေထောက်နဲ့ကန်တယ်။ရွှေပြူအသားကိုမထီဘူး။တရုတ်ဆောင်နေဆိုတာကတရံလုံးတရုတ်တူအောင်လုပ်ရတာလေ။အဲ့တော့ဒရိုက်တာကျော်ဟင်းကျော်အနေနဲ့ဘာကြောင့်ဒီလောက်အရှိန်ပြင်းပြင်းနဲ့ကိုတိလက်ရောက်ရွှေပြူနန်းရွယ်ကိုလောက်တလဲဆိုတဲ့အကြောင်းရင်းရှိမှာပါ။ထေရဝါဒဗုဒ္ဓဘာသာကိုဘန်းပြပြီးတော့ခွန်ရသားသမီးကိုယုံမာတန်တရားဖြစ်အောင်မလုပ်ရဘူးလူတွေဟာကိုယ့်ရဲ့ရက်တီမှုရှင်တန်မှုအမျိုးမျိုးနဲ့တွားလို့ရတယ်ဒါပေမဲ့မီဒီယာပေါ်တက်ပြီးတော့ထေရဝါဒဗုဒ္ဓဘာသာသာသနာကိုညှိုးနှွမ်းအောင်မလုပ်ရဘူးဇလန်းဇန်ညုံလည်းမရှိဘူးထာယာလို့လည်းမရှိဘူးပြီးတော့ပဋ္ဌာန်းဆက်ဓာတ်ဆက်ဆိုပြီးရိုက်နေတဲ့ဇကာဖြစ်တဲ့အတွက်တရုတ်ဆောင်နေအားလုံးကကုသိုလ်စိတ်နဲ့ပဲပါဝင်ပြီးတော့တရုတ်ဆောင်ကြတာပါဝင်သူအားလုံးကလည်းစပူစိရင်အတာကြီးတွေကလွဲရင်ကျန်တဲ့သူတွေကအားလုံးကအစ်စ်တေကြီးပဲအဲ့တော့ဒရိုက်တာကျော်ဟင်းကျော်အနေနဲ့ဒီဇလန်းတွဲကိုရိုက်ကူးတဲ့အခါမှာစနစ်တကျတော့ရိုက်ကူးဖို့တော့လိုအပ်တာပေါ့ရှင်ပြူကတော့မားတော်ကြီးမြန်နှန်းတွေဇက်ကားမှာမားတော်ကြီးရဲ့ကိုစားသာသနာပြုဖို့ပါရမီဖြည့်ဖို့ကုသိုလ်ယူဖို့ဒီနေရာကိုရောက်တယ်ကုသိုလ်စိမ့်နေပဲပါဝင်တရုတ်ဆောင်တယ်ရှင်ပြူကအတာမဟုတ်ဘူးမင်းသမီးဖြစ်ချင်လို့တွားရိုက်တာမဟုတ်ဘူးကျမရဲ့အယုတ်ကတ်တွေကိုလည်းဒရိုက်တာကြော်ရင်းကြော်ကိုအသုံးပြုခွင့်မပေးတော့ပါဘူးအားလုံးကန်ဆယ်လုပ်ခိုင်းလိုက်ပါပြီဒီဇာကားထဲမှာရွှေပြူရိုက်ကူးထားတဲ့အခန်းတွေအများကြီးရှိပါတယ်ဒီဇာကားတွေနဲ့ပတ်သက်ပြီးတော့ဒီအခန်းတွေနဲ့ပတ်သက်ပြီးတော့ဒရိုက်တာကြော်ရင်းကြော်ကိုအသုံးမပြုဖို့လည်း Facebook page ကနေတရားဝင်တင်ပြထားပြီးဖြစ်ပါတယ်မပြောတဲ့အပြင်မီဒီယာတခုကနေရွှေပြူကိုတွန်းလိုက်တဲ့ကတ်ကိုခြေထောက်အောက်ကနေ
မတင့်လျော်တဲ့အယုတ်ကတ်ကိုအတုံးပြူပြီးတော့တင်ထားတဲ့အတွက်မို့လို့ဆရာတော်တစ်ပါးကိုဦးတိုက်ပြီးတော့မှဒီမီဒီယာကအယုတ်ကတ်တွေကိုဖျောက်ပေးဖို့ဖျက်ပေးဖို့ဒီ post ကို delete လုပ်ပေးဖို့မြစ်တာရက်ခံခဲ့ရပါတယ်ရွှေဖြူကလေပုံကိုတဦးတယောက်နားမှာကတ်တွေပြီးတော့ပုံကိုတဦးတယောက်ကိုအချောင်းပြူပြီးတော့ခွန်ရသားသမီးတွေကိုလောက်ပြနေတာမဟုတ်ဘူး။ဒါကြောင့်မလို့ရွှေဖြူကသာသနာတော်ကိုစောင့်ရှောက်နေတဲ့အစောင့်ရှောက်တွေရဲ့မေတ္တာတက်ကိုခံယူမယ်။မှန်ကန်တဲ့တစ္ဆာကိုဆိုမယ်။မှန်ကန်တဲ့လမ်းကိုရှောက်လမ်းမယ်။တရဏဂုံစရဏကုသိုလ်ပြုမယ်။ပြီးရင်အဲ့ဒီတစ္ဆာတွေကိုဆိုမယ်။ပြီးရင်ခွန်ရသားသမီးတွေရဲ့ကောင်းကျိုးသာသနာရဲ့ကောင်းကျိုးကိုရွှေဖြူတစ္ဆာပြုပြီးတော့တက်နိုင်သလောက်စွမ်းနိုင်သလောက်ဆောင်ရွက်သွားပါမယ်ရှင်။